ဇာဖလဲဆိုလို့ကျွန်တော်ကစီလီမဟုတ်ပါကျွန်တော်ကအနုပညာကိုမဲနူတင်ဖို့ထားရဲ့အနုပညာသမားတယောက်ဖိုက်ပါရဲ့အခုကျွန်တော်တို့အနုပညာလောကထဲမှာဒီဆေလီဒီစာခွီတိုဘကဝေါင်လာရဲ့အကောက်ဒီစာအနုပညာကိုလုံးဝကိုဖျက်ဆီးပလိုက်ပါတယ်အခုဗမာပြည်မှာကေးလိုက်တကယ်ကိုအရေအသွေးအရေရှောင်းပေးဝရဲအနုပညာသမားဒီစာလုံးဝကိုမရုပ်ထေဂျုတ်ထေရောက်လာတယ်ဇာမဟုတ်တဲ့တဲတိုးထဲမှာပဲကြားမကြားရရန်ဖရိုက်ဟိုပဲစေးဒီပဲစေးမနာနှာမေတဲလာတဲ့အကောက်ဒီကြားကြီးလူရာဝမနာလူဂရီသူကုန်းရောက်ဆောလို့ဆိုင်ဂျိုညာဒီဖုံဟာဂျိုညာအေရှန်ဂျိုညာညပဲနေရာဝန်လူလာရရှင်ကမှာအနုပညာမှာလုံးဝကိုဘဝတစ်ခုကိုနှိမ့်မလို့မနာကရိုဇာထားတဲ့အနုပညာသမားဒီစားလုံးဝမရုပ်ထေရောက်လာပါတယ်။ရောင်းတဲ့ကျွန်တော်တို့ပါရိသက်တွေအနေနဲ့ဒီဆေလီတီကိုလူရာမဝန်အောင်အတွက်လုံးဝကိုဝဲပနာနှိမ့်ချိုးတာပါဘူးနှိမ့်ကွဲတာပါဘူးပရိသတ်တွေအနေနဲ့အနုပညာသမားနဲ့ဆယ်လီတီကိုခွဲခါပြီးသိစီချောင်းပါတယ်ကျွန်တော်တိခါတီကိုကေးလိုက်ပါကျွန်တော်တိခါအားလုံးကကျွန်တော်ကိုယ်တိုင်ဝီကျွန်တော်ကိုယ်တိုင်ဆိုတော့တိခါတီပါရပ်ပဲတိခါတပုတ်ကိုဝီဖို့တော့တန်ဖိုးရှိနဲ့ဝီတာတိခါတပုတ်ဖိုင်မဖို့တော့ကျွန်တော်ဇာလောက်တိပိဆက်ခါလေးဆိုတော့ကောက်တီကတော့ကျွန်တော်တို့အနုပညာသမားတွေစားတိုင်ပုံးကြီးရဲ့အနုပညာသမားတွေစားအနုပညာလောကကိုလောရဖို့ဆိုဒီစိတ်ကုန်ပါလိုက်ခဲ့တယ်ဒါပလိစကေကိုကအနုပညာမှာအရေသွေးနဲ့အရေချောင်းကိုဖန်တီးမနာပရိသတ်တွေကိုရှားပြထားတဲ့အနုပညာသမားတယောက်ဆိုဇာမဟုတ်တဲ့တဲတုတ်ထဲမှာဟွန်ဝါလန်ပရာအေချောင်းလန်ပရာဟိုပဲကောက်ပရိုဒေပဲကောက်ပူမနာနှာမေခရီလာတွေရခွီတိုဘကနေမနာဝန်လာတွေဆေလီဆိုတဲ့သတဝါဒီဘက်မှာဒါပဲဆိုပလေအောက်ကြခံလို့သူဒီဆောင်ဖို့တဲနေဆိုအေပဲအောက်ကအနုပညာသမားတွေကအရေချောင်းရဲ့အနုပညာသမားတွေကအေပဲဂရင်းညာဖို့အခရင်ဖိုက်လာတယ်ကျွန်တော်တို့ဆိုဘူးမသိဘာမသိခွီတိုဘောဝန်လာဆေလီဆိုပြီးရအဖွင့်နေတဲ့ကျွန်တော်ကိုမနှိုင်းပါခဲ့ကျွန်တော်တို့အနုပညာသမားတိဆိုနှင်ပြီးကိုဖေးတာကိုခံငွေကုန်ကြေးကြခံပြီးအနုပညာကိုနှင်ပြီးလုံနေဆိုလူတိပါရဟန်းနဲ့ပရိသတ်တွေအနေနဲ့ဆယ်လီနဲ့အနုပညာသမားကိုခွဲခါပြီးသိစီချောင်းပါတယ်ကျွန်တော်လက်မှာတွေ့ကြလေဆေလီလို့မစမ်းမဲ့ပါခဲ့ရောက်တဲ့ကျွန်တော်တောင်းမဲ့ပါရဖလိုက်တက်တီမှာတဲတိုဖက်တီမှာရန်ဖရိုက်ပရာဟိုပိုက်စကားပရိုဒေပဲစကားပရိုဆိုမနာရပဲလူတွေနေရာယူလာပါလိမ့်မယ်ရပဲဆိုကြကျွန်တော်တို့ရခိုင်အနုပညာဆိုတန်ပုံဟင်းရဲ့အနုပညာမှာဖက်ပနဲ့ဗရာပရေအနုပညာနဲ့လုံးဝနောက်ကဆိုကြလှိုက်တဲ့ဒီမှာအေထက်ဟိုသူဆေးလို့အောင်မလာရဲငါးလေးဆေးဖို့ဟိုသူလှန်ပလို့အောင်မလာရဲငါးလေးလှန်ပဖို့ဟိုမရှိလှန်ပလို့အောင်မလာရဲငါးလေးလှန်ပဖို့ဆိုရဲရခိုင်သမရှိတိနောက်ကဆိုကြတဲစီလာပါလိမ့်မယ်ရောင်းတွင်နဲ့ကျွန်တော်တို့ဆိုဆေလီဆိုရဲခွီတိုဘကဝင်လာတဲ့အကောင်ဒီကိုလုံးဝကိုဝဲမနာတိတ်ထုတ်ခဲ့ပါမယ်ကျွန်တော်တို့ကအရေချောင်းဟင်းရဲ့အနုပညာသမတ်ပါကျွန်တော်တို့ဆိုကြဒါရိုက်တာမ